အားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ Adobe After Effects မှာ Cinematic Look Video တစ်ခုကိုဘယ်လိုမျိုးဖန်တီးမလဲဆိုတဲ့သင်ခန်းစာအကြောင်းအရာပဲဖြစ်ပါတယ်ဒီ video သင်ခန်းစာတစ်မှာကျွန်တော်တို့ကနေပြီးတော့ effect လေးတွေကိုအသုံးပြုပြီးတော့ Cinematic Look တစ်ခုဖြစ်အောင်ဘယ်လိုမျိုးဖန်တီးမလဲဆိုတဲ့သင်ခန်းစာလေးကိုအသေးစိတ်ရှင်းပြပေးသွားမှာဖြစ်ပါတယ်ဒီသင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာတဲ့တာဆိုရင်တော့အခုကျွန်တော်တို့ Adobe After Effects ကိုဝင်လိုက်မယ်နော် Adobe After Effects မှာစပြီးတော့အလုပ်လုပ်မယ်ဆိုရင် composition တစ်ခုလိုအပ်ပါတယ်ဒီ composition ကိုယူဖို့အတွက်ကျွန်တော်တို့ကနေရာအသီးသီးရှိတယ်အဲ့ဒီကကျွန်တော်ဒီအခုတွင်းနေရတဲ့ new composition ဆိုတဲ့ဒီခလုတ်လေးကိုတစ်ချက်နှိပ်လိုက်ပါနော်တဲ့တာဆိုရင်တော့ composition setting တခုကြားလာပြီဖြစ်ပါတယ်ဒီ composition settings ထဲမှာကျွန်တော်တို့ကြိုက်တဲ့နာမည်ကိုပေးလို့ရပါတယ် CINEMATN cinematic look cinematic look ပေါ့နော်cinematic look လို့ပဲနာမည်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီ setting အတိုင်းကို okay ပေးပါမယ်နော်တဲ့တာဆိုရင်တော့ composition တခုရလာပြီဖြစ်ပါတယ်ဒီ composition ထဲမှာကျွန်တော်တို့အသုံးပြုဖို့အတွက်ဒီ footage လေးတွေကိုဆွဲထည့်ပေးရမှာဖြစ်ပါတယ်တဲ့တာဆိုရင်တော့အခုကျွန်တော်တို့ဒီဓာတ်ပုံလေးတွေကိုဆွဲထည့်လိုက်ပါမယ်တဲ့တာဆိုရင်တော့ဒီဓာတ်ပုံလေးတွေဟာ Adobe After Effects ရဲ့ project panel ထဲကိုရောက်တော့ပြီဖြစ်ပါတယ်တဲ့တာဆိုရင်တော့အခုကျွန်တော်တို့ဒီ timeline ထဲကိုဓာတ်ပုံလေးတစ်ပုံဆွဲထည့်လိုက်မယ်နော်ဒီဓာတ်ပုံလေးကိုဆွဲထည့်လိုက်မယ်ပြီးရင်ဒီနေရာမှာကျွန်တော်တို့ကဒီဓာတ်ပုံကိုဒီ composition နဲ့နေပြီးတော့ quality ဖြစ်အောင်လုပ်မယ်ဆိုရင်လုပ်ပုံလုပ်နည်းက control alt f နှိပ်လို့ရပါတယ် control alt f ဆိုတာကြတော့သူက quality ပေါ့နော်သူနဲ့ face size နေပြီးတော့လုပ်ပေးတာဖြစ်ပါတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ control z နဲ့ပဲဆိုပြီးမှအကြည့်အသေးလုပ်ချင်တယ်ဆိုရင်ဒီနေရာလေးမှာဖြည့်ပြီးတော့အကြည့်အသေးလုပ်လို့ရတယ်လုံးနေတဲ့အခါမှာ keyboard ပေါ်က shift key လေးကိုနှိပ်ထားပေးရမှာဖြစ်ပါတယ်ဒီလိုပုံစံမျိုးကိုအကြည့်အသေးလုပ်ပေးလို့ရပါတယ် keyboard ပေါ်က shift key လေးကိုနှိပ်ထားပေါ့နော်ကဲဒါဆိုရင်တော့ဒီလိုပုံစံမျိုးလေးလုပ်လို့ရတယ် control z နဲ့ပဲဆုပ်ပါမယ် keyboard ပေါ်က s ကိုနှိပ်ပြီးတော့ scale ဆိုပြီးတော့အဲ့နေရာမှာ150ထားပေးလိုက်ပေါ့နော်ဒီလိုမျိုးလေးလုပ်လို့ရတယ်ကဲပြီးရင်ကျွန်တော်တို့ဒီမှာ grass png လေးတွေကိုထည့်ပါမယ် grass png ပေါ့နော်ကဲဒီနေရာလေးမှာထည့်မယ်ပြီးရင် tall grass တစ်ခုထည့်မယ် size အကြီးသေးကိုတော့မိမိလိုချင်တဲ့အနေအထားလေးကိုတော့ပေးလို့ရပါတယ်ကဲဒီအနေအထားလေးရလာပြီဆိုရင်တော့ကျွန်တော်ဒီဘက်ကမျက်ပင်ကိုနောက်ထပ် layer ပွားမှာမို့လို့ edit ကညင်ပြီးတော့ duplicate ကိုနှိပ်ပါတယ်ကဲဒါဆိုရင်တော့ဒီဘက်ကိုရွှေ့တဲ့အခါမှာ keyboard ပေါ် shift key လေးကိုနှိပ်ပြီးတော့ရွှေ့ပါပြီးရင်ကိုလိုတဲ့နေရာမှာရွှေ့ထားပေးပေါ့နော်ဒီလိုမျိုးလေးလုပ်လို့ရသလိုကျွန်တော်ဒီနောက်မှာလေးထားပေးလို့ရတယ်သူကအကြည့်အသေးလုံးမှာမလို့ keyboard ပေါ် shift key လေးကိုနှိပ်ပြီးတော့အကြည့်အသေးလုပ်ပေးလို့ရပါတယ်ပြီးရင်တော့ save လုပ်ပါမယ်ကျွန်တော်ဒီလိုပုံစံမျိုးဖြစ်သွားပြီဆိုရင်ကျွန်တော်တို့ကဒါလိုသလောက်ပေါ့နော်ယူလို့ရတယ်ဒါဆိုရင်ဒီအားလေးတစ်ခုကိုကျွန်တော်ကမယူတော့ဘူးဆိုရင် keyboard ပေါ် delete ကိုနှိပ်လိုက်ပါဒီနေရာမှာကျွန်တော်တို့ကဒီဘက်မှာဆိုရင်မျက်ပင်လေးတွေရှိတယ်အဲ့ဒီမျက်ပင်လေးတွေကအခုဆိုရင်တော့အသေးဖြစ်နေတယ်အဲ့လိုဆိုရင်ကျွန်တော်တို့ရဲ့ဗီဒီယိုက cinematic မဖြစ်ဘူးပေါ့နော် cinematic ဖြစ်ဖို့အတွက်သက်ဝင်လှုပ်ရှားမှုတွေရှိရမှာဖြစ်ပါတယ်အဲ့ခါကျရင်ကျွန်တော်တို့ effect and preset ကိုတော့မယ် effect and preset ကနေပြီးတော့ effect တစ်ခုကိုဆွဲထည့်ပေးရမှာဖြစ်ပါတယ်အဲ့ဒီ effect ကတော့ CC slant effect ဖြစ်ပါတယ်ဒီ CC slant effect ကဆိုရင်ဖြင့်သက်ဝင်လှုပ်ရှားမှုဖြစ်အောင်လုပ်ပေးတဲ့ effect ပဲဖြစ်ပါတယ် CC slant ကိုကျွန်တော်တို့ရဲ့ဒီ PNG ဆိုတဲ့ layer ထဲကိုဆွဲထည့်လိုက်ပါမယ်အဲ့နေရာမှာဒီ anchor point ကိုကျွန်တော်တို့က anchor point ကိုအောက်ကိုဆွဲထားပေးရမှာပေါ့နော်ဒီကနေပြီးတော့သူကဟိုဘက်ဒီဘက်ကိုလှုပ်ရှားမှုလုပ်မှာမို့လို့ CC slant အဖက်မှာကျွန်တော်ဒီနေရာမှာပေါ့နော် order ကို click ချက်နှိပ်လိုက်ပါ order ကို click ချက်နှိပ်လိုက်လို့ရှိရင်ဒီနေရာလေးမှာပေါ့နော်သူက W
IGGLA wiggle wiggle comma wiggle comma ကျွန်တော်တို့ 0.5 comma 15 လောက်ထားပါမယ် 0.5 comma 15 ပေါ့နော် 0.5 comma 15 ဆိုတာကြတော့ကျွန်တော်တို့ဒီလှုပ်ရှားမှုကို wiggle လှုပ်ရှားမှုကို1လောက်ဆိုရင်လည်းအရင်များသွားတယ်အဲ့လိုဆိုရင် 0.5 comma 15 လောက်ကိုထားမယ်ပေါ့နော်ပြီးရင်လွတ်တဲ့နေရာမှာကလေးတစ်ချက်ချလိုက်ပေါ့နော်ပလက်ကြည့်ပါမယ်ပလက်တဲ့အခါမှာဒီလိုတက်ဝင်လှုပ်ရှားမှုရှိနေတာကိုတွေ့မြင်ရမှာဖြစ်ပါတယ်ဒါဆိုရင်သူကလေတိုက်လို့ရှိရင်ဟိုဘက်ဒီဘက်ကိုလှုပ်တဲ့ပုံစံမျိုးကိုသူကပြပေးတာဖြစ်ပါတယ်ပြုလုပ်ပေးတာဖြစ်ပါတယ်ဒီလိုမျိုးပေါ့နော်ကြက်တာဆိုရင်တော့ဒီဘက်ကဟာကြတော့ဒီတိုင်းပဲရှိသေးတယ်ကျွန်တော်တို့ကဒီအဖက်ကိုကျွန်တော်ဒီဘက်မှာလာပြီးတော့ copy ထည့်မှာပေါ့နော်အဲကြောင့်မလို့သူ့ကို select မှတ်မယ်ပြီးရင်သူ့ကို anchor point နဲ့နေပြီးတော့အောက်ကို switch ချမယ်ပြီးရင်တော့ကျွန်တော်ကနေပြီးတော့ဒီ cc select အဖက်ကိုတော့မယ်အဖက် control တွေက cc select အဖက်ကို edit copy ယူမယ် edit copy ယူပြီးတော့ဒီ top grass ဆိုတဲ့နေရာမှာကျွန်တော်တို့ကနေပြီးတော့ paste ချမယ် edit ကနေပြီးတော့ paste ချပါမယ်ပြီးရင်တော့ play ကြည့်ပါမယ် play တဲ့အခါမှာသူကတက်ဝင်လှုပ်ရှားမှုလေးတွေနှစ်ခုလုံးရှိနေတာကိုတွေ့မြင်ရမှာဖြစ်ပါတယ်ကြက်တာဆိုရင်တော့ keyboard bar control s ကိုနှိပ်ပြီးတော့တင်လိုက်ပါပြီးရင်ကျွန်တော်တို့ကနေပြီးတော့ tab လို့ရှင်နေဆိုရင်edit duplicate လုပ်လို့ရပါတယ်ဒီတစ်ခါကျတော့ကျွန်တော်တို့ရွှေကိုကြိုက်တဲ့နေရာမှာရွှေထားပေးလို့ရပါတယ်ပလက်ကြည့်ပါမယ်ပလက်လိုက်တဲ့အခါမှာသူကလည်းတက်ဝင်လှုပ်ရှားမှုတွေပါနေတာကိုတွေ့မြင်ရမှာဖြစ်ပါတယ်မိမိကြိုက်တဲ့လောက်ကိုကျွန်တော်တို့ကနေပြီးတော့လေယာလေးတွေထပ်ပေါ်တော့လို့ရပါတယ်control D နဲ့ layer ပေါ်လို့ရပါတယ်နော်ပြီးရင်ကျွန်တော်တို့ layer တစ်ခုယူပါမယ် new ကနေပြီးတော့ adjustment layer new adjustment layer ကိုအပေါ်တင်ပါမယ် adjustment layer ကိုကျွန်တော်ကနေပြီးတော့ Gaussian blur လို့နာမည်ပေးပါမယ် GAUSSIAN Gaussian blur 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 ဆိုပြီးတော့နာမည်ပေးပါမယ် Gaussian blur အဲ့ Gaussian blur ဆိုတဲ့နေရာမှာအဖက်တစ်ခုထပ်ထည့်ပါမယ် GAUSIAN Gaussian blur ဆိုပြီးတော့အဖက်လေးတစ်ခုပေါ့နော်အဲ့ Gaussian blur ကိုblur အဖက်ကိုဒီ Gaussian blur layer မှာထည့်လိုက်ပါမယ်ပြီးရင်တော့ဒီ business ကိုblurriness ကို 27 လောက်ထားပါမယ် blurriness ကို 27 ထားလိုက်တာနဲ့ဒီဗီဒီယိုတစ်ခုလုံးက blur တော့မှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ကလူပုံကိုအချီယူမှာမို့လို့ပေါ့နော်လူပုံကိုအချီယူမှာမို့လို့ပန်တူလေးနဲ့နေပြီးတော့ဒီ Gaussian blur layer ကိုကြက်တာဆိုရင်တော့သူကတခါတည်းဘယ်လိုဖြစ်သွားလဲဆိုတော့အပြင်ကဟာတွေကြည်ပြီးတော့ဒီအတွင်းကလူပုံကနေပြီးတော့ဝါသွားပါတယ်ဝါသွားတဲ့အတွက်ကျွန်တော်တို့ကနေပြီးတော့သူ့ကို keyboard ပေါ် M ကိုနှိပ်ပေးရမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဒီ mask နဲ့ပတ်သက်တာမို့လို့ M ကိုနှိပ်ပေးရမှာပေါ့နော် M ကိုနှိပ်လိုက်တာနဲ့တပြိုင်နက်တည်းသူကဘာဖြစ်သွားလဲဆိုတော့ဒီနေရာမှာmask ဆိုတဲ့ဟာလေးပေါ်လာတယ်အဲ့မှာ inverted ကိုနှိပ်လိုက်တယ်inverted ဆိုရင်ဖြောင်းပြန်ဖြစ်သွားတယ်ဒီလူပုံကကြည်ပြီးတော့ဘေးနာသားလေးတွေဝါသွားတယ်အဲ့ကကြတော့ကျွန်တော်တို့ဒီနေရာမှာကိုယ်တွေလှုပ်ထားတဲ့အဖက်ကဘယ်လိုမျိုးဆိုတာကိုသိတာနေတယ်လူလှုပ်ထားတာကိုသိတာနေတယ်ပေါ့နော်အဲ့ဒီကြောင့်မလို့ keyboard ပေါ် shift F ကိုနှိပ်ပါတယ် shift F ဆိုတာကြတော့ feather ပေါ့နော်feather ယူတာဖြစ်ပါတယ်အဲ့ဒီ feather ဆိုတဲ့နေရာမှာကျွန်တော်တို့ကနေပြီးတော့150လောက်ထားလိုက်ပါမယ်ဒါဆိုရင်တော့လူပုံကကြည်လာပြီးတော့ကျွန်တော်ဘေးနာသားလေးတွေကိုဝါနေတာကိုတွေ့ရမှာဖြစ်ပါတယ်ဒီမှာဆိုရင်အဲ့လိုမျိုးပေါ့နော်ဒါဆိုရင်ကျွန်တော်တို့က150အစား300ထားမယ်ပေါ့နော်300ဆိုရင်ဒီလိုမျိုးဖြစ်တော့မှာပေါ့နော်ဒါ300အနေထား save လုပ်ပါမယ်နောက်တစ်ခုကကျွန်တော်တို့ဒီထည့်ဝင်အဲ့မှာ master expansion ဆိုတာရှိပါတယ် master expansion မှာကျွန်တော်ပြန်ပြင်လို့ရပါတယ်ကိုလိုသလောက်ပေါ့နော်ကိုကဒီနေရာမှာ55လောက်ထားရင်အဆင်ပြေမယ်ပေါ့နော်ဗလဲကြည့်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ကဒီမျက်ပင်လေးတွေကဝါနေပြီးတော့ဒီအပြင်ပေါ့နော်အပြင်ဘက်ကဝါနေပြီးတော့ဒီလူပုံကကြည်လင်ပြတ်သားနေတာကိုတွေ့ရမှာဖြစ်ပါတယ်ကြက်ဒါဆိုရင်တော့နောက်တစ်ခုက cinematic လုပ်ဖြစ်ဖို့အတွက်ပေါ့နော်ကျွန်တော်တို့ right click ထောင်း new ကနေပြီးတော့adjustment layer တစ်ခုယူပါမယ်
new adjustment နေရအဲ့ဒါကိုကျွန်တော်ကနေပြီးတော့ BLA6 black bar ဆိုပြီးတော့နာမည်ပေးပါမယ် black bar ပြီးရင် save လုပ်ပါမယ် black bar ပြီးရင်တော့ကျွန်တော်ကနေပြီးတော့ဒီနေရာမှာကျွန်တော် animation preset ကိုတော့မယ်အဲ့ဒီထဲမှာ MITDC preset ဆိုတာရှိပါတယ်အဲ့ဒီ MITDC preset ထဲကနေပြီးတော့ကျွန်တော်တို့အဖက်လေးတွေကိုထပ်ထည့်ပါမယ်ဒီနေရာမှာဆိုရင် cinematic crop cinematic bar Hollywood အဖက်ဆိုပြီးတော့အမျိုးမျိုးရှိတာပေါ့နော်အဲ့ဒီမှာ cinematic crop ကိုကျွန်တော်ဆွဲထည့်လိုက်ပါမယ်ဒါဆိုရင်တော့လုံးဝကို automatic သူကဒီ preset လေးတွေကမိမိတို့ကိုယ်တိုင်ဖန်တီးထားတာဖြစ်ပါတယ်ကျွန်တော်အရင်သင်ခန်းစာတွေတင်မှာဒီလိုမျိုးတွေဖန်တီးဖို့အတွက်သင်ခန်းစာလေးတွေလုပ်ပေးထားတာရှိပါတယ်ဒီနေရာမှာဆိုရင်ဝင်ပြီးတော့လေ့လာနိုင်ပါတယ် Adobe After Effects နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ cinematic sensing ဘယ်လိုမျိုးလုပ်မလဲနောက်ပြီးတော့ effect တွေဘယ်လိုမျိုးဖန်တီးမလဲနောက်ပြီးတော့ကိုယ်ပိုင် effect လေးတွေဖန်တီးပြီးတော့နောက်တစ်ချိန်မှာကိုအချိန်ကုန်သက်သာအောင်အတွက်ဘယ်လိုမျိုးပြန်သုံးမလဲဆိုတဲ့နည်းလမ်းလေးတွေကိုအများကြီးရှင်းပြထားတာရှိပါတယ်ကဲဒါဆိုရင်တော့အခု cinematic video တခုကိုဘယ်လိုမျိုးဖန်တီးမလဲဆိုတဲ့သင်ခန်းစာအကြောင်းအရာလေးကတော့ဒီလောက်ပါပဲခင်ဗျာကဲဒါဆိုရင်ဒီသင်ခန်းစာ video file ကိုကြိုက်နှစ်သက်လိမ့်မယ်လို့လည်းယူဆပါတယ်ဒီ video သင်ခန်းစာ file လေးတွေက Adobe After Effects လေ့လာနေတဲ့သင်ခန်းရှင်တွေအတွက်အကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင် like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လေးလုပ်ထားပေးဖို့နောက်ထပ်တစ်ခေါက်တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်